ရန်ကုန်တိုင်းဒေသကြီးတွေနိုင်ငံပိုင်ဆေးရုံများနဲ့အများပြည်သူအတွက်လိုအပ်နေတဲ့အောက်ဆီဂျင်အတွက်ပြည်ရေးအလူရှင်များစူပါလူရန်နဲ့အောက်ဆီဂျင်အရေများတင်ဆောင်လာတဲ့ကနဦးရေနက်စီဟာဇူလိုင်လ15ရက်နေ့ညပိုင်းနဲ့ဇူလိုင်လ16မနက်အစောပိုင်းမှာရောက်ရှိလာတယ်လို့သိရပါတယ်။လိုအပ်ချက်မြင့်တက်လာတာကြောင့်ဌာနဆိုင်ရာတွေဆေးပညာရှင်တွေတအူးကြီးအလူရှင်တွေအသင်းအဖွဲ့အလူရှင်တွေနဲ့ဖျားမြင့်တန်းခွေဆိုင်ရာကျွမ်းကျင်ပညာရှင်တွေစုပေါင်းထားတဲ့ရန်ကုန်အောက်ဆီဂျင်ထောက်ပံ့ရေးကော်မတီကိုဖွဲ့စည်းပြီးပြည်ပကလက်ကွက်အောက်ဆီဂျင်တွေဝယ်ယူဖြည့်တင်းလူရန်မှုဆောင်ရွက်ခဲ့တာလို့ရန်ကုန်တိုင်းဒေသကြီးစီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌဦးလာစိုးက၎င်းရဲ့လူမှုကွန်ရက်စာမျက်နှာကနေအတည်ပြုရေးသားထားခဲ့ပါတယ်။စတင်မှယူပြီး6ရက်မြောက်အဆိုပါဂျင်တွေရောက်ရှိလာတာဖြစ်ပြီးကားတစ်စီးစာတန်20ပါဝင်ပြီး40လီတာအိုး3900ထုတ်ပေးနိုင်တာဖြစ်တယ်လို့တစ်စီးစာအတွက်ကျပ်သိန်း120ကျပ်တင်ပြီးယနေ့အချိန်ထိအလူရှင်18ဦးကရေ26စီးစာလာရောက်လူရန်ထားတယ်လို့သိရပါတယ်။ဇူလိုင်လ15ရက်နေ့မနေ့ည8နာရီလောက်ကမြောက်ကလာစီယုံကိုအောက်ဆီဂျင်အရေးတင်ဆောင်လာတဲ့ယင်သစီကနဦးရောက်ရှိလာတာဖြစ်ပြီးယနေ့မနက်3နာရီကျော်မှာရန်ကုန်စီယုံကြီးကိုဒုတိယသစီထပ်မံရောက်ရှိလာတာဖြစ်ပြီးအဆိုပါအောက်ဆီဂျင်အရေးတွေကို Mother Trading Group Company Limited ကလူရန်တာဖြစ်တယ်လို့သိရပါတယ်လက်ရှိအောက်ဆီဂျင်လိုအပ်ချက်တွေကြောင့်မြန်မာစီးပွားရေးကော်ပိုရေးရှင်းမင်းသမားအောက်ဆီဂျင်တန်းခွေဆက်ယုံတွေကနေတရက်အတွက်အောက်ဆီဂျင်ကုဘပေးတသိန်း4900ကျော်နဲ့မြောင်းတကာအောက်ဆီဂျင်တန်းခွေဆက်ယုံကတရက်အတွက်အောက်ဆီဂျင်ကုဘပေးတသိန်း2000ကိုထုတ်လုပ်ပြီးရန်ကုန်တိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးအတွင်းကအစိုးရဆေးရုံနဲ့ကိုဗစ်စင်တာတွေကိုဖြန့်ဝေပေးနေတယ်လို့သိရပါတယ်။ဒါအပြင်နေပြည်တော်ကောင်စီနယ်မြေရှိအစိုးရဆေးရုံတွေမှာလည်းအောက်ဆီဂျင်ပလန့်တွေတက်စင်ပြီးနေမြေအတွင်းအောက်ဆီဂျင်လိုအပ်ချက်တွေဖြည့်တင်းနေတယ်လို့သိရပါတယ်။ဇူလိုင်လ15ရက်ကလည်းရှမ်းပြည်နယ်မြောက်ပိုင်းလောက်ကိုင်းမြို့နယ်ချင်းရွှေဟော်မြို့တို့ကနေဆက်ကုန်သွယ်ရေးဂိတ်တွေကနေတဆင်အောက်ဆီဂျင်40လီတာအလုံး200၊ကရင်ပြည်နယ်မြဝတီမြို့ရှိနေဆက်ကုန်သွယ်ရေးဂိတ်ကတဆင်အောက်ဆီဂျင်အရေ36တန်း40လီတာ490လုံး၊10လီတာ40လုံး40လီတာအိုးအလွတ်22လုံးနဲ့အောက်ဆီဂျင်ဆက်ဆက်ပစ္စည်းတွေရောက်ရှိလာတယ်လို့သိရပါတယ်။ဆက်လက်ပြီးယောဂါကာကွယ်ရေးအထောက်အကူပြုပစ္စည်းများကိုပုဂ္ဂလိကလုပ်ငန်းရှင်များမှတဆင်လဲတင်သွင်းခွင့်ပြုထားရာပုဂ္ဂလိကကုမ္ပဏီတစ်ခုမှတင်သွင်းလာတဲ့အောက်ဆီဂျင်40လီတာဆက်333လုံးနဲ့ရက်ဂူလေတာ333ခုတို့ရှမ်းပြည်နယ်မြောက်ပိုင်းချင်းရွှေဟော်နယ်စပ်ကုန်သွယ်ရေးဂိတ်မှတဆင်ရောက်ရှိလာပြီးရန်ကုန်တိုင်းဒေသကြီးကိုဆက်လက်ပို့ဆောင်သွားမယ်လို့သိရပါတယ်ရှင်။